မီနာကိုပဲဖြစ်ပါတယ်ဒီနေ့ကမီနာကိုကပေါ့နော်ဒီ story make ထားကိုပဲဒီပါကျွန်တော်ပေါ့နော်အင်းကြီးလေးလဲလို့ရပါကျွန်တော်လဲထားပါတယ်ဖေးရတော့ပြောင်းလို့မရပေါ့နော်ဟိုဘက်က VIP ပါလက်ဒီတာကနည်းနည်းတော့ခက်ပါတယ်ခက်တဲ့အပိုင်းတွေနဲ့ပါတယ်ရွေရဲ့ပိုင်းနဲ့ပါပါတယ်ဘာလို့ဂိမ်းနဲ့ကိုအတိုင်ပိတ်ပြီးဆော့ရလဲဆိုတော့ဒီဂိမ်းကအတန်ပိတ်ပြီးဆော့ရဲတပါးလို့ဆိုချင်းပါနားကြီးလို့ပါပြောရတဲ့မကြပဲနဲ့ဟောထင်ပါဆိုလို့ပါရှက် Okay ဗီဒီယိုလေးစားကြမှာမင်းကချင်တယ်လေးဝင်လာရင် subscribe လေးလုပ်ပေးကြတော့မှတောင်းဆိုပါရှက်ဒီလေးနဲ့ယူညပါတယ်ဒါပေမဲ့ like လေးနေပါတယ် subscribe လေးလည်းလုပ်ပေးကြပါဗီဒီယိုတစ်ပုတ်လေးကြည့်ပြီးတိုင်းဗီဒီယိုတစ်ပုတ်လေးကြည့်ပြီးတိုင်း comment လေးမှတ်ပေးလို့အဆင်ပြေလားမသိဘူးရှက် comment မှတ်လာတခါမှမကြုံဘူးလို့ပါရန်ခုံလို့ကောင်းပါတယ်ဒါပေမဲ့နည်းနည်းတော့ခက်ပါတယ်ခက်တဲ့အပိုင်းလေးလည်းပါပါတယ်ရှက်ဘယ်သူလဲမသိသူစားခက်တဲ့အပိုင်းအပေါ်မှာပါရပါတော့နောက်ထပ်ဘာတာဝါလေးခုံခိုင်းအောင်မလဲဆိုတော့လေခုံခိုင်းလို့ရပါတယ်ရှက်ဒီနောက်ကမှခင်ရအများကြီးရှိပါတယ်ဒီကပုတ်ကလည်းရှိတယ်ဒီကင်းလည်းရှိပါတယ်အဆုံးရှိပါတယ်ရှက်ဟိုမျိုးအများကြီးတော့အဆုံးတိုင်းတော့မရှိဘူးသေးတယ်သေးတော့မယ်โอเคရတဲ့လောက်လေးတော့မနာဘူးရှိရခိုင်းလေးနဲ့ဗီဒီယိုလေးဆက်တင်ပေးပါမယ်ရှက်တခြားခိုင်းလေးတွေစောကားခြင်းနဲ့ဆိုရင်လည်းရပါတယ်ရှက်တူတူတွဲခေါ်ခြင်းနဲ့ဆိုရင်လည်းရပါတယ်နော်မှန်ဆိုရင်မနာကိုရဲ့အကောင့်ဆက်ဖွင့်ထားတဲ့အကောင့်နာမည်ရပါတော့ FGG အများကြီးပဲပေါ့နော်စကားလုံးတွေပေါ့နော်အဲ့လိုရှောက်ရိုက်ထားတာပါရှောက်ရိုက်ပြီးတော့လည်းဖွင့်လို့ရပါတယ်အဲ့လိုရှောက်ရိုက်ထားတာပေါ့နော်ခုကျတော့အထက်မှာဒီမှာဆိုလို့ပြန်ပြောင်းထားတာပါရှက်ခုပြောင်းထားတာကျတုံးလို့ပြန်ပြောင်းထားပါတယ်ခက်တယ်ဆိုဒီနေရာမှာပါအစားတော့ဟိုခါရဲဂိမ်းဖွင့်တော့ပေါ့နော်အဲ့နာမည်ပြောင်းတော့အရန်တူတယ်ဆိုပြီးခဏမှထည့်နေမှာရှုပ်လို့ဆိုပြီးပေါ့နော်အဲ့ FFGG တွေအများကြီးထည့်ရိုက်ထည့်လိုက်တာပေါ့နော်အဲ့ဒါကြောင့်နဲ့ဆိုအရန်ရှိတယ်ကောက်နေဟိုဖြစ်တော့မှတ်ရရန်ရှိလို့ဆိုပြီးတုံးလို့ပြောင်းလိုက်တာပါတုံးလို့လည်းလာပြီးတော့အကောင့်နာမည်တုံးပဲပေါ့နော်ပေါ့နော်ဟိုနံပါတ်တွေမပါပါဘူးချစ်စရာလေးစားကျင်တဲ့ story လေးတွေနောက်က story ဒီရန်ကြိုက်ပါတယ်မကြိုက်တာ story ပဲနို့လေးပေါ့နော် chocolate လေးပဲအများစုများက chocolate ပဲကြိုက်ပါတယ်အသီးထဲမှာအကြိုက်ဆုံးကစပီးသီးပေါ့နော်အတူတူလက်တွဲခေါ်လို့ရပါတယ်ပေါ့နော်အတူတူလက်တွဲခေါ်ပါတယ်ဒီမှာပေါ့နော်မှန်ခဲ့ပြီးလို့ရပါတယ်လို့ပြောထားတာပေါ့နော်ဘယ်လိုလုပ်ရလဲဆိုတော့မှန်ခဲ့ပြီးပါရှင့်လုံးကြီးလေးကိုလည်းမှန်ခဲ့ပြီးလို့ရပါတယ်နော် comment အောက်လေးမှာရေးခဲ့ပြီးပါရှင့်ဖြည့်ပြီးပါမယ်comment လေးမှန်ခဲ့ပြီးကြပါနော်မှန်ခဲ့လို့ရှင်တော့တက်နိုင်တဲ့လောက်လေးပြန်ဖြည့်ပေးပါမယ်နော်ခုကြောင်လည်းပြန်ဖြည့်ပေးဖို့တော့မှမရှိတော့မဖြည့်ပေးဖြစ်ပါဘူးဖြည့်ပေးလို့မရဖြစ်နေရပါတက်ကြလက်ကဆွဲအလုံးသွားတာဒီနေ့ပေါ့နော်ဟိုပါပေါ့နော်ဖိတ်ပြခိုင်းတဲ့လူတွေလည်းအများကြီးရှိပါတယ်ဖိတ်ပြခိုင်းတယ်မလို့ပါဘူးဘာလို့လဲဆိုတော့မင်းကကိုယ့်ရဲ့အကောင့်ထဲမှာ short ထဲမှာပေါ့နော်ဗီဒီယိုအတူထဲမှာ TikTok ဆော်ထားတာရှိပါတယ်အဲ့ဒါ fake ပါလုံးဝ effect no effect ပါ no effect နဲ့ရိုက်ထားတာပါအဲ့ဒါကြောင့်ဆိုပါတယ်
အမှန်ဆိုရင်မနာကိုကပြင်မှာအသားဖြူပါအဲ့ဒါဆိုဘုံးအောင်အနေနဲ့ကြည့်ပြီးတော့ကြည့်ပါတော့ဘာမဲလို့ပြောကြပါတယ်လက်စားလာပါအထက်တာဝိုင်းလက်ခုံခါလို့ရပါတယ်ဖုန်းမှာပေါ်တယ်ဒါပြောက်သွားတယ်ပြောက်ခိုင်းရင်ရှိရပါတော့ရောက်ခါနေပါပြီနိုင်တော့မယ်ပေါ့နော်နိုင်တော့ပါမယ်ရှင့်ထိတော့မကြည့်ဘဲနဲ့သွေးရောတယ်အယားလာတကယ်ကြီးစားပြီးသေးတယ်မှာဟိုနဲ့ပြီးတော့ OBD လည်းခုံခိုင်းလို့ရပါတယ်ပြောနေကြအောင်ပါဆိုတော့ဘိုးတော်တော်မှာတာဝါရွက်ခုံ OB ကြမခုံလို့ပြောနေမှာဆိုလို့ပါကာတွန်း OB လည်းခုံပေးပါမယ်ရှင့်နိုင်တော့ပါမယ်ရောက်ခါနေပါပြီเนาะဒါလေးကြော်ပြီးရှိလောက်ဆိုရပါပြီโอเคဒီကနိုင်ငံကြီးအောင်တွေ့ရရောက်သွားပြီပေါ့နော်မတန်းစီးပါမယ်ကဲဆွမ်းနာခေါ်လဲ strawberry fin tower မှာတန်းမစီးရလို့အညိုးနဲ့ခုထမ်းလာစီးပါမယ်ကဲလောက်လည်းမလုပ်တန်းမှာရိုင်းလိုက်တာကွာဒီနေ့ရလာပါပရှင်တတာ